Adobe က Photoshop application ကို iPad အတွက်ကလွှဲရင် mobile တွေအတွက်မထုတ်ပေးထားပါဘူး။အကြောင်းမျိုးကြောင့်ကိုက Photoshop ကို mobile ကနေသုံးနေတယ်ဆိုရင်တော့အခုပြောပြမယ့်နည်းလမ်းလေးတိုင်းလုပ်ဆောင်နိုင်ပါတယ်။ Android ဒါမှမဟုတ် iOS ဖုန်းထဲမှာရှိတဲ့ browser တစ်ခုခုကိုဖွင့်ပါ။ကျွန်တော်ကတော့ဒီမှာဆိုလို့ရှိရင် Chrome browser ကိုအသုံးပြုပါမယ်။အဲ့တော့ Chrome browser ကိုကျွန်တော်ဖွင့်လိုက်မယ်။ဖွင့်ပြီးသွားလို့ရှိရင်အပေါ်က address bar ထဲမှာ 𝗓𝗏𝗴𝗏𝗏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 
𝗓𝗂𝗶𝗴𝗶𝗴𝗶.com ပြီးရင် enter ခေါက်လိုက်ပါမယ်ဒါဆိုလို့ရှိရင် 𝗓𝗂𝗶𝗴𝗶𝗶.com ကိုရောက်သွားပါပြီ 𝗓𝗂𝗶𝗴𝗶 website ထဲကိုရောက်သွားပြီဆိုရင်တော့အခုလိုမျိုးတွေ့ရပါမယ်ဒါဆိုရင် phone screen ကိုအောက်ဘက်ကို scroll ဆွဲသွားလိုက်ပါအခုမြင်နေရတဲ့နေရာလေးကတော့ကျွန်တော်တို့ Photoshop အနေနဲ့စပြီးတော့အသုံးပြုရမယ့်နေရာလေးဖြစ်ပါတယ်အဲ့တော့ 𝗓𝗂𝗶𝗴𝗶 မှာဆိုလို့ရှိရင်သူ့ရဲ့အပေါ်မှာ Photoshop လိုပဲ menu တွေရှိပါတယ်အောက်ဘက်မှာတော့ new project open from computer PSD template ဆိုပြီးတော့ရှိပါတယ်ဒီထဲမှာပဲ project တစ်ခုကိုအသစ်စပြီးတော့လုပ်မယ်ဆိုလို့ရှိရင် new project ကိုနှိပ်လို့ရပါတယ်ဒီမှာ project နာမည်ပေးလို့ရမယ်သူ့ရဲ့ width နဲ့ height ကိုသတ်မှတ်လို့ရမယ်သူ့ရဲ့ unit တွေကိုလည်း pixel သုံးမလား centimeter သုံးမလား millimeter သုံးမလားဆိုတာကိုစိတ်ကြိုက်သတ်မှတ်ပေးလို့ရပါတယ် DPI ကိုလည်းရွေးပေးလို့ရပါတယ် print ထုတ်ဖို့ဆိုရင်တော့300 DPI လောက်ထားရမှာဖြစ်ပါတယ်ဒီအောက်မှာတော့ project ရဲ့ background color ကိုရွေးပေးလို့ရပါတယ်အဖြူရောင်ထားမလားအနက်ရောင်ထားမလား transparency အနေနဲ့ထားမလားဆိုတာကိုရွေးပေးနိုင်ပါတယ်သူ့ရဲ့အောက်ဘက်မှာဆိုလို့ရှိရင်အစင်သင့်သုံးလို့ရတဲ့ preset တွေလည်းရှိပါတယ်တစ်ခုခုကိုစိတ်ကြိုက်ရွေးပြီးပြီဆိုရင်တော့ create ကိုနှိပ်လိုက်တာနဲ့ project တစ်ခုကိုစလို့ရပါပြီအကယ်၍ကိုယ့်ရဲ့ဖုန်းထဲမှာရှိတဲ့ပုံကိုပြင်နေတာဆိုရင်တော့ open from computer ကိုနှိပ်လိုက်ပါ open from computer ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်အောက်မှာ option လေးခုပေါ်လာပါလိမ့်မယ်အဲ့ဒီထဲကမှ document ဆိုတာကိုရွေးပေးလိုက်ပါ document ကိုနှိပ်လိုက်ပြီးရင်အခုလိုမျိုး camera folder တွေကိုတန်းပြီးရောက်သွားတယ်ဆိုရင်တော့ကိုကြိုက်တဲ့ပုံကိုရွေးလို့ရပါပြီအကယ်၍ camera folder တွေကိုမရောက်သေးဘူးဆိုရင်တော့ဘယ်ဘက်အပေါ်တောက်မှာရှိတဲ့ option ကိုနှိပ်လိုက်ပါဒီ option တွေကမှအပေါ်ဆုံးမှာရှိတဲ့ image ကိုရွေးလိုက်ပါပြီးရင် camera folder ကိုထပ်ဖွင့်လိုက်ပါ camera တွေကမှကိုပြင်နေတဲ့ပုံကိုရွေးလို့ရပါပြီကျွန်တော်ကတော့နမူနာအနေနဲ့ဒီပုံလေးကိုရွေးလိုက်ပါမယ်ဒါဆိုလို့ရှိရင် loading လုပ်နေပါပြီအခုမြင်နေရတဲ့အနေအထားက Photoshop software ထဲမှာကျွန်တော်တို့တွေ့ရမယ့်ပုံစံနဲ့အတူတူပဲဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘယ်ဘက်ချမ်းမှာဆိုလို့ရှိရင် Photoshop ရဲ့ tools တွေအတိုင်းပဲတွေ့ရမယ်ညာဘက်ချမ်းမှာတော့ panels တွေကိုတွေ့ရမှာဖြစ်ပါတယ်ကျွန်တော်တို့ 𝗓𝗂𝗶𝗴𝗶 ထဲမှာပုံတွေပြင်တာပဲဖြစ်ဖြစ် project တွေလုပ်တာပဲဖြစ်ဖြစ်သတိထားမှာကတော့တခုခုမှားသွားတယ်ဆိုလို့ရှိရင်ဖုန်းရဲ့ back clock ကိုဘယ်တော့မှမနှိပ်မိပါစေနဲ့ back ကိုနှိပ်မိတာနဲ့ website ထဲကနေပြန်ထွက်သွားမှာဖြစ်လို့ကိုလုံထားတာတွေအကုန်လုံးပြတ်သွားပါလိမ့်မယ်ပုံကိုအကြီးချဲခြင်းနဲ့ဆိုရင်တော့ထုံးစံတိုင်းပဲလက်နှစ်ချောင်းနဲ့ဆွဲချဲလို့ရပါတယ်ဒါမှမဟုတ်ရင်လည်းဒီကနေ zoom 2ကိုယူပြီးတော့ချုပ်နာချဲ့တာလုပ်လို့ရပါတယ်ဒီနေရာမှာကျွန်တော်အကြံပေးချင်တာကတော့လက်နဲ့တိုက်ရိုက်လုပ်မဲ့အစားကိုသုံးညင်တဲ့2တစ်ခုခုကိုရွေးပြီးတော့မှလုပ်တာကပို့ပြီးတော့ safe ဖြစ်ပါတယ်အခုပုံမှာဆိုလို့ရှိရင်မှောင်နေတဲ့ကလေးရဲ့ပုံကိုလင်းအောင်ပြင်ပေးမှာဖြစ်ပါတယ်အဲ့တော့2ရဲ့ကနေပြီးတော့မှ magic 1 အုပ်စုတွေကိုသွားမယ်အဲ့ထဲကနေ object selection 2ကိုရွေးလိုက်ပါမယ်အခုဆိုရင် image analysis လုပ်နေပါပြီဓာတ်ပုံရဲ့အနေအထားအပေါ်မှာမူတည်ပြီးတော့ analysis လုပ်တဲ့ကြာချိန်ကတစ်ခုနဲ့တစ်ခုတူမှာမဟုတ်ပါဘူး analysis လုပ်ပြီးပြီဆိုရင်တော့အပေါ်က menu လေးကိုကျွန်တော်ဘယ်ဘက်ကိုဆွဲလိုက်ပါမယ်ဒီဘက်မှာလည်းနောက်ထပ် menu တွေရှိနေသေးတာကိုတွေ့ရပါလိမ့်မယ်ဒီနေရာမှာကျွန်တော်က select subject ဆိုတာကိုနှိပ်လိုက်ပါမယ်ဒါဆိုလို့ရှိရင် loading လုပ်နေပါပြီခဏနေကြာလို့ရှိရင်တော့ကလေးလေးကို auto select လုပ်ပြီးသားဖြစ်သွားပါလိမ့်မယ်မြင်ရတဲ့အတိုင်းပဲကလေးရဲ့ခန္ဓာကိုယ်အနားသက်မှာ selection လေးတွေဝင်နေတာကိုတွေ့ရပါလိမ့်မယ် layers panel ကိုဖွင့်ပြီးတော့ background layer ကို select လုပ်ထားပါမယ်ပြီးရင်တော့ menu ကနေ layer ကိုသွားမယ် layer အောက်က new ထဲကနေ layer via copy ကိုရွေးလိုက်ပါမယ်ဒါဆိုရင် layers panel ထဲမှာကလေးရဲ့ပုံက layer 1အနေနဲ့ထပ်တိုးသွားပါပြီအခုချိန်မှာ background layer ကိုမျက်လုံးမိတ်လိုက်မယ်ဆိုလို့ရှိရင်ကလေးရဲ့ပုံလေးပဲကျန်ပါတော့တယ်ကျွန်တော်တို့ကဒီကလေးရဲ့ layer ကိုအလင်းမောင်ချိန်ပေးမှာဖြစ်ပါတယ်ဒါကြောင့်မလို့ adjustment layer လေးထည့်ပြီးတော့ချိန်ကြည့်ပါမယ်အဲ့တော့ပထမအဆုံးအနေနဲ့ adjustment layer တွေက levels ကိုသုံးပါမယ်ဒီမှာဆိုလို့ရှိရင်ပုံကိုကွယ်သွားတဲ့အတွက် hand tool ကိုယူပြီးတော့ပုံကိုဒီဘက်နည်းနည်းရွှေ့လိုက်မယ်ပြီးရင် properties window ကိုကျလိုက်ပါမယ်အခုဗီဒီယိုလေးကတော့ 𝗓𝗂𝗶𝗴𝗶 မှာကျွန်တော်တို့ပုံပြင်တဲ့အခါ Photoshop မှာသုံးတယ်လို့ပဲအားလုံးဒီပါသုံးလို့ရတယ်ဆိုတာကိုအဓိကပြောချင်တာဖြစ်ပါတယ်ဒါကြောင့်မလို့ပုံပြုပြင်တဲ့အပိုင်းကိုတော့အသေးစိတ်မပြောပြတော့ပါဘူးเนาะအခုလိုမျိုး mobile ကနေအသုံးပြုရတာလက်ဝင်တာတစ်ခုကလွယ်လို့ရှိရင် Photoshop ရဲ့လောက်ဆောင်ချက်အားလုံးရဲ့ 85% လောက်ကိုဒီ 𝗓𝗂𝗶𝗴𝗶 မှာလုပ်လို့ရပါတယ်ဒါကတော့သူ့ရဲ့ original ပုံပါဒါလေးကတော့ကျွန်တော်တို့ပြင်လိုက်တဲ့ပုံဖြစ်ပါတယ်
နမူနာအနေနဲ့ပြင်ပြတာဖြစ်လို့ perfect တော့မဖြစ်သေးပါဘူးအဲ့တော့ပြင်ထားတဲ့ပုံကို save မယ်ဆိုလို့ရှိရင် file ထဲက save as psd နဲ့တင်လို့ရပါတယ်ဒါဆိုလို့ရှိရင်အခုလုံးလက်စ project တစ်ခုလုံးကိုကျွန်တော်ရဲ့ဖုန်းထဲမှာတင်သွားမှာဖြစ်ပါတယ်နောက်တစ်ခါဒီ file ကိုပြန်ခေါ်ပြီးတော့လိုအပ်တာတွေကိုထပ်ပြင်လို့ရပါတယ်နောက်တစ်ခုကတော့ photo PR ထဲမှာမြန်မာစာတွေကိုပါရိုက်လို့ရပါတယ်ဒါပေမဲ့ကိုသုံးနေတဲ့ font တွေကိုတော့ဖုန်းထဲမှာ .ttf true type font file အနေနဲ့ကြိုတင်ပြီးတော့ထည့်ထားဖို့လိုအပ်ပါတယ်ဒါဆိုရင်ကျွန်တော် type 2လေးကိုယူပြီးတော့ဒီနေရာမှာမြန်မာလိုစာရေးကြည့်ပါမယ်မင်္ဂလာပါလို့ပဲကျွန်တော်ရိုက်လိုက်မယ်နော် Okay ဒါဆိုလို့ရှိရင်ကျွန်တော်စာရိုက်ပြီးတော့ပါပြီပြီးရင် selection tool လေးယူပြီးတော့ပြန်ထွက်လိုက်မယ် layers panel ကိုဖွင့်ကြည့်လိုက်မယ်မင်္ဂလာပါဆိုတဲ့ layer ကိုတွေ့ရပါပြီစာသားကို size ချဲဖို့အတွက်ဆိုလို့ရှိရင်ဒီအောက်ဘက်က character panel ကိုဖွင့်လိုက်ပါမယ် type 2လေးကိုပြန်ယူထားပြီးတော့ဒီနေရာကနေသူ့ရဲ့ size ကိုကြီးလိုက်ပါမယ်ဒါဆိုလို့ရှိရင်စာသားတွေကကြီးလာတာကိုတွေ့ရပါမယ်ဒါပေမဲ့4000တုံးအနေနဲ့ပဲမြင်ရပါတယ်ဘာကြောင့်လဲဆိုတော့ကျွန်တော်တို့ဒီမှာ font ပြောင်းပေးဖို့လိုအပ်နေသေးလို့ပါအဲ့တော့ font ပြောင်းဖို့အတွက် character panel တွေကနေ font ကိုရွေးပေးရပါမယ်ဒါပေမဲ့သူ့ရဲ့ font list ထဲမှာတော့မြန်မာ font မပါပါဘူးဒါကြောင့်မလို့ load font ဆိုတဲ့ button လေးကိုနှိပ်လိုက်ပါမယ်ဒီတစ်ခါမှလည်း document ကိုပဲရွေးပါမယ် document တွေကနေပြီးတော့မှဘယ်ကိုသွားမလဲဆိုရင် font ကိုတင်ထားတဲ့လမ်းကြောင်းတွေကိုသွားပါမယ်ကျွန်တော်ကတော့ download ထဲမှာတင်ထားတဲ့အတွက် download ကိုသွားပါမယ်ရှာရတာပို့ပြီးတော့လွယ်ကူအောင် view ကို list view အနေနဲ့ပြောင်းလိုက်ပါမယ်ဒီထဲကနေပြီးတော့မှပြည်ထောင်စု font ကိုရွေးလိုက်ပါမယ်ပြည်ထောင်စု font ကအခုဆိုလို့ရှိရင် photo PR ရဲ့ font list တွေကိုရောက်သွားပါပြီအဲ့တော့ font list ထဲကနေပြီးတော့မှပြည်ထောင်စု font ကိုပြန်ရွေးလိုက်ပါမယ် file မှာပြည်ထောင်စုလို့ရိုက်ရှာလိုက်ပါမယ်ပြည်ထောင်စုကို select ပေးလိုက်တာနဲ့ကျွန်တော်တို့ရိုက်ထားတဲ့မင်္ဂလာပါဆိုတဲ့စာတန်းလေးပေါ်သွားပါပြီဒါကတော့ photo PR ထဲမှာမြန်မာစာတွေကိုလည်းရိုက်လို့ရတယ်ဆိုတာကိုနမူနာအနေနဲ့ပြသခဲ့တာဖြစ်ပါတယ်အခုဆိုရင်တော့ mobile ကနေ Photoshop သုံးနေတဲ့သူတွေအားလုံးအဆင်ပြေသွားကြလိမ့်မယ်လို့မျှော်လင့်ပါတယ် Photoshop ကိုအခုမှစပြီးတော့လေ့လာမဲ့သူပဲဖြစ်ဖြစ် graphic designer ပဲဖြစ်ဖြစ်ဓာတ်ပုံဆရာပဲဖြစ်ဖြစ်ဒီသင်တန်းကမိတ်ဆွေတို့အတွက်ဖြစ်ပါတယ်ဒီသင်တန်းမှာပါဝင်တဲ့သင်ခန်းစာတွေက Photoshop ကိုအခြေခံကနေစပြီးတော့လုပ်ငန်းခွင်ဝင်နိုင်တဲ့အထိအကောင်းဆုံးပြင်ဆင်ထားပါတယ်ကဲဒါဆိုရင်တော့8.5 Photoshop သင်တန်းလေးကိုအခုချက်ချင်းပဲစရင်သွင်းလိုက်ပါ